အားလုံးပဲမင်္ဂလာပါရှင်ဖင်တီ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့တွေဒီခင်းချင်းဒီကိုပုံမှန်စားလို့ခြင်းအဖြစ်ကျမရေးအတွက်ညီညွတ်စေသလိုအသားရည်လက်ပတ်စေဖို့အတွက်လှုပ်ဆောင်ပေးနိုင်တယ်လို့သိရပါတယ်ဘာလို့လဲဆိုတော့ခင်းချင်းဒီမှာဗီတာမင် A ဗီတာမင် C ဗီတာမင် K ပိုတက်ဆီယမ် B6 တို့ပါဝင်တဲ့အပြင်အခြားသောကောင်းကျိုးတွေရှိနေတဲ့အတွက်သူ့ကိုပုံမှန်စားသုံးမယ်ဆိုလို့ရှိရင်တော့အသားရည်လက်ပတ်စေမယ်ပြီးရင်ခန္ဓာကိုယ်အတွက်အယိုးတွေတမစေတယ်အမြင်အာရုံလည်းကြည်လင်စေတယ်ဒါတွေမကပါဘူးကျမတို့ခန္ဓာကိုယ်အလေးချိန်ကိုလည်းထိချုပ်ပေးနိုင်စွမ်းရှိတယ်လို့သိရပါတယ်ပြီးလို့ရှိရင်လည်းဒီသွေးလက်ပေါက်မှုကောင်းစေတယ်လို့အခြားသောကောင်းကျိုးတွေအများများရှိနေတယ်လို့သိရပါတယ်ရှင်ဒါကြောင့်မို့လို့ကျမတို့ဒီခင်းချင်းဒီကိုအသုံးပြုပြီးတော့ကျမတို့ရဲ့အသားရည်လက်ပတ်အောင်ဘယ်လိုကောင်းကျိုးတွေလှုပ်ဆောင်ပေးနိုင်လဲဆိုတာကိုတော့ဒီနေ့မျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်ခင်းချင်းဒီဟာအသားရည်လက်ပတ်အောင်လှုပ်ဆောင်ပေးနိုင်တဲ့အထက်မှာကျမဒီနေ့ပုံမှန်ထုံးစံလုပ်နေကြအတိုင်းအချက်၅ချက်နဲ့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ကဲဆက်လက်ကြည့်ရအောင်နော်နံပါတ်1ချက်ကတော့ဝက်ချံပြောက်စေတဲ့နီလန်းပဲဖြစ်ပါတယ်ရှင်ဝက်ချံရှိနေတဲ့သူတွေအတွက်ရိုးရိုးလေးနဲ့လွယ်လွယ်ကူကူအိမ်မှာနေရင်ဝက်ချံပြောက်အောင်လုပ်လို့ရပါတယ်အဲ့ဒါကတော့ခင်းချင်းဒီကိုအခုလိုအပန်းလိုက်ပါပြီးရင်မျက်နှာကိုပူပေးလိုက်ပါဝက်ချံရှိတဲ့နေရာမှာဆိုပို့ပြီးတော့ပူပေးလိုက်ပါနော်ပြီးလို့ရှိရင်တော့10မိနစ်လောက်ထားပြီးတော့မှမျက်နှာကိုတန့်စင်ပါအခုလိုမျိုးတစ်ပတ်ကို2ချိန်ကနေ3ချိန်အထိလုပ်ပြီးခြင်းအဖြစ်မိမိရဲ့မျက်နှာမှာရှိတဲ့ဝက်ချံတွေပြောက်ကင်းသွားမှာဖြစ်ပါတယ်ရှင်။အိုးပြောင်းလာနံပါတ်2အချက်ကတော့နေအောင်ချီကိုကောက်ွယ်ပေးနိုင်တဲ့နီလန်းပဲဖြစ်ပါတယ်ရှင်ခရမ်းချင်းသီးကိုဆက်နဲ့ကျိတ်လိုက်ပါရလာတဲ့ခရမ်းချင်းသီးအနည်းကိုဒိတ်ချင်နဲ့လက်ဖိရည်ဆုံးနှစ်စွန်းနဲ့ရောလိုက်ပါပြီးလို့ရှိရင်မျက်နှာမှာတစ်ပြင်းလုံး15မိနစ်လောက်ပေါက်တင်ပေးလိုက်ပါတစ်ပတ်မှာ2ချိန်ကနေ3ချိန်အထိလုပ်ပြီးရင်တော့မျက်နှာမှာနေလောင်တန်ကြောင့်ရှိနေတဲ့ဒီအမဲကွဲတွေပူစရာမလိုတော့တဲ့အပြင်ဒီအသားရည်ဖြူစင်ဝင်ပတ်လာမှာကိုလည်းအကျိုးခံစားရမှာဖြစ်ပါတယ်ရှင်Одни и те же мысли, написанные письма, твои слова как листья, пусти меня без смысла, так сильно в моем сердце бьет, в твоих глазах я вижу лед. နံပါတ်3ချက်ကတော့မျက်နှာသားရည်ရှုံးဝေးအောင်ကြည်လင်တော့ပါတဲ့နေပဲဖြစ်ပါတယ်ရှင်ခင်းချင်းဒီကိုအခုလိုဆက်နဲ့ကျိတ်လိုက်ပါပြီးရင်ရလာတဲ့ခင်းချင်းဒီအနည်းကိုကျမတို့ပြားရည်လက်ဖက်ရည်စွန်းနဲ့ပြန်ပြီးတော့ရောလိုက်ပါ15မိနစ်လောက်မျက်နှာပေါ်မှာပေါင်းတင်လိုက်ပါပြီးလို့ရှိရင်တော့တစ်ပတ်ကို2ချိန်ကနေ3ချိန်အထိလုပ်ပေးလို့ရပါတယ်ရှင်အဲ့လိုမျိုးလုပ်ပေးခြင်းအဖြစ်ကျမတို့မျက်နှာမှာအသားရည်ရှုံးဝေးအောင်ကြည်လင်တော့ပါတော့မှာဖြစ်ပါတယ် Мы словно в космосе из наших желаний, желаний, и вновь все продолжается, и я растворяюсь, как в фильмах из наших снов. Мы будем осторожны в признаниях этих сложных и в тонких очертаниях. Пусти меня в свои желания, и может кто-то нас поймет. Мы будем двигаться вперед. Закрой глаза и не поверь, все продолжается теперь. Мы словно в космосе из наших желаний, желаний. နံပါတ်4အချက်ကတော့မျက်နှာမှာရှိတဲ့ချွေးပေါက်ကျယ်တွေကိုကျင်းအောင်ကျုပ်အောင်လှုပ်ဆောင်ပေးနိုင်တဲ့နည်းပဲဖြစ်ပါတယ်ရှင်။ကျမတို့ရဲ့ခရမ်းချင်းသီးကိုဆက်နဲ့ကျိတ်လိုက်မယ်။ရလာတဲ့ခရမ်းချင်းသီးအနည်းကိုဒီတံဖြူရည်နဲ့3ဆက်4ဆက်လောက်များသားရောပါပြီးလို့ရှိရင်မျက်နှာကိုလူပေးပါဖြစ်နိုင်တဲ့ချွေးပေါက်ရှိတဲ့နေရာမှာပို့ပြီးတော့လူပေးပါသူ့ကိုတော့9မိနစ်ထိမျက်နှာကိုပေါင်းတဲမှာဖြစ်ပါတယ်ရှင်။တစ်ပတ်မှာ2ချိန်ထိပဲလုပ်ပေးလို့ရပါတယ်။သူ့ကိုအဲ့လိုမျိုးလုပ်ပေးခြင်းအဖြစ်မျက်နှာမှာရှိတဲ့ဒီချွေးပေါက်တွေကိုကျင်းအောင်ကျုပ်အောင်လှုပ်ဆောင်ပေးနိုင်မှာဖြစ်ပါတယ်ရှင်။
နံပါတ်5အချက်ကတော့မျက်နှာသားရည်ချုံမွေးနှုတ်ဖတ်အောင်လှုပ်ဆောင်ပေးနိုင်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ရှင့်။အရင်လဲလွယ်ကူပါတယ်လူတိုင်းနဲ့လည်းလုပ်နိုင်မယ်လို့ထင်ပါတယ်။ခရမ်းချင်းဒီကိုအပိုင်ပိုင်လိုက်ပါပြီးတော့တကြားနဲ့ပြန်ပြီးတော့ရောလိုက်ပါပြီးလို့ရှိရင်ကျမတို့မျက်နှာကိုခုလိုမျိုးပုတ်ပေးလိုက်ပါပုတ်ပေးပြီးရင်တော့15မိနစ်လောက်ထားလိုက်ပါရှင့်ပြီးလို့ရှိရင်မျက်နှာကိုပြန်ပြီးတော့တက်ဆင်ပါမျက်နှာကိုတက်ဆင်ပြီးတာနဲ့ချက်ချင်းအကျိုးခံစားရမှာဖြစ်ပါတယ်ရှင့် Желаний и вновь все продолжается, и я растворяюсь, как в фильмах из наших снов. Мы будем осторожны в признаниях этих сложных и в тонких очертаниях. Пусти меня в свои желания. မျက်နှာတိတတရန်ကိုပြောင်းသွားတယ်ပေါ့နော် Закрой глаза и не поверь. Мы словно в космосе из наших желаний. Желаний. И вновь, и вновь. ကြည့်ရှုပေးကြတဲ့တငယ်ချင်းများအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးကျမ်းမာချမ်းသာကြပါစေအားလုံးနောက်ပတ်မှာပြန်ဆုံကြမယ်နော်တတာ Мы словно в космосе из наших желаний. Желаний. И вновь, все продолжается.